chicken, yo di rosenya a no mengelawa di ni atau nasale kuning di labai seneye tau jani nyajen ka dia bau namia go shuman buanya bide akarang karang ma dia romia go obyo le shibare aku suyin ajain ma senyawa shikai bibyo ama boli ထေရီမားတို့အကြောင်းပြတာနဲ့ဟိုဆိုရင်မထေရ်မြတ်တို့အကြောင်းပေါ့လေတရားတော်ကိုနားကြားရတာတချို့တရားတော်များကတန်ဝေကရာစရာပေါ့နော်တချို့တရားတော်များဆိုရင်အတို့ရိုးစေးရာဟိုဗတိယပဲဖြစ်ဖြစ်ခုနသည်ဒုက္ခဘေးကနေပြီးတော့လွတ်စေဖို့အတွက်ကြိုးစားအားထုတ်ခဲ့တဲ့မထေရ်တွေအကြောင်းကိုနားရတာဖြစ်တဲ့အတွက်တန်တားလည်းဒိုးစေတယ်ပညာလည်းရစေတယ်ပြီးတော့ဘဝရခြင်းနဲ့ဆန္ဒလည်းပဲတဖြည်းဖြည်းပါလာတယ်ဘဝဆိုတာရနေသေးရမှားဆိုတာမกินဘူးဆိုတာကိုမထေမြန်မြန်ကြောင်းရင်ထီထီမာတို့ကြောင်းရင်အိုးအဲ့ဒီအကြောင်းတွေကနေပြီးတော့ကိုယ်ကိုသင်ငန်းစာပြီးသွားတာပဲဒီဒီတစ်ပတ်မထေမြန်တို့အကြောင်းတွေကတပ္ပပါဝင်ဖြစ်တဲ့ရှင်တပ္ပမထေကြောင့်ကိုပေါ်ပြမှာဖြစ်ပါတယ်အတ္တိတာဝကမဟာတာဝက80ထဲမှာတပ္ပပါဝင်ဖြစ်တဲ့ရှင်တပ္ပမထေရလည်းပဲအများသူမှာလို့ပဲသူကပန်းတာပါပဲသူကပန်းတာပါပဲအော်စုပန်ပြီဆိုရင်မဟာတာဝကရဲ့အလုပ်ကတော့ကဘာတသိန်းကိုပြန်ကျင်းထင်ရှားလုံးပါကဘာရတဲ့ကာလဘုဒ္ဓမောဒရာမြတ်စွာဘုရားလက်ထက်ရှင်တပ္ပမထေလောင်းဟာချမ်းသာတဲ့တထေသာဖြစ်တာပါပဲ။ဘိုးတထေသာဖြစ်ပေမဲ့ကာမတုခန္တိကနုယောကလောကီအာယုံကာမဂုဏ်ကိုမကြိုက်ဘဲနဲ့လေတရားနောက်ကိုလိုက်နေတာကိုကအလင်းရောက်ဖို့အတွက်အကြောင်းဖြစ်လာတာ။တခါလေကြာရင်စဉ်းစားမိတာပေါ့။အရာရာစိတ်ပြနေမယ်ဆိုရင်ကောတရားကိုစဉ်းစားပါမလားဟိုလည်းစဉ်းပြတရားလည်းစဉ်းပြဟိုးလို့သမီးအစဉ်းပြနေတဲ့ပုံကိုတရားနေနေဆိုရင်မိနေတတ်တာတဘာဝတခုပဲအစဉ်းမပြတဲ့ကြားတဲ့ကတောင်ပါဗျာမိနေသေးတာကိုအခုဆိုရင်ဒုံတိုင်းဒုံတိုင်းကြားနေရတာပဲကာလဥပ္ပတ္တိခေပြိမှန်တော်မှာပျော်နိုင်တဲ့ပုဂ္ဂိုလ်တွေဟာခင်ကောင်းမှဆိုရင်ပျော်ဖို့ကဘာမှခံမယ်မထင်ဘူးအဆင်မပြေတဲ့အချိန်မှတောင်မှပျော်နေသည်ရင်အဆင်ပြေတဲ့အချိန်မှဆိုရင်ပိုပြီးပျော်မယ်ဆိုတာမေးဖို့လိုမယ်မထင်ဘူးဗျာဒါကြောင့်မို့လေဒုက္ခနဲ့လူသားလူသားနဲ့ဒုက္ခဒုက္ခနဲ့တရားဝါတရားနဲ့ဒုက္ခညတ်တာနဲ့ပြောရမှာဒါကြောင့်စဉ်းစားကြည့်တယ်လဲတော်နေသေးလားမသိအပြုလို့ဆိုအမှန်လည်းမရှိဘူးဘဝပေါင်းများစွာလည်းဖြတ်သန့်ခဲ့ပြီးပြီဒုက္ခပေါင်းများစွာလည်းကြုံတွေ့ခဲ့ပြီးပြီဓမ္မဝလန်းချောင်းကိုသွားဖို့စိတ်ကူးကိုမရှိဘူးလေယာဉ်လန်းချောင်းနဲ့ပဲခုံချဖို့စိတ်ကူးနေကြတာကိုပြန်အခုရှင်တပ်ပမထေလောင်သိချမ်းသာဆင်းရဲလို့တရားလုပ်တဲ့ထဲမှာမဟာသာဝကတွေမပါဘူးအေကသာဝကတွေမပါဘူးချမ်းသာတဲ့တက်ကနေပြီးတော့တိုးထွက်ခဲ့တာဖြစ်တင်တာပေါ့ဆင်းရဲလို့သံဝေကရရင်ချမ်းသာတဲ့ကမှာပြီးရင်မေးနိုင်တာလေသူတို့ချမ်းသာတဲ့ဘဝနေတော့သံဝေကရတဲ့ပုဂ္ဂိုလ်ဆိုတော့ဆင်းရဲရင်ပို့ပြီးတော့လွတ်မြောက်ကြိုးစားမှာအမှန်ပဲဖြစ်သူတို့ကသိချမ်းသာတဲ့လူတွေဒါပေမဲ့လေစိတ်ချမ်းသာအောင်ကြိုးစားတဲ့မှာသူတို့ကနောက်ကောက်ကြားခဲ့တာမှာမဟုတ်ပဲဘူးဗျာတရားသွားကြောင်းတရားနာတော့မပြတ်ဘူးပြတ်အဲတချို့ကတော့ပြောကြတာပေါ့လေလူမျိုးရေးစီးပွားရေးဒီပေါ်များစွာရှိနေတဲ့အတွက်တရားသွားခြင်းမမဲ့မသွားနိုင်ပါဘူးခင်ဗျာတရားထိုင်ခြင်းမမထိုင်နိုင်ပါဘူးခင်ဗျာလူမျိုးရေးရတော့တိတ်ကိုများပါတယ်ခင်ဗျာကိစ္စများများလူတို့ပေါင်းဆိုတဲ့တိုင်းဘယ်တော့မှမတရားထိုင်မလဲမသိပါဘူးခင်ဗျာလို့ညီငွေကြီးကြတဲ့ပုံပေါ်ရှိတယ်။ဒါပေမဲ့လေ
အကသာဝကမဟာသာဝကတွေကြီးလိုက်တဲ့အခါမှာဆိုရင်ကိုတက်တောင်ချမ်းသာသေးတယ်ကိုတက်တောင်ဆင်းရဲပြေသေးတယ်ကိုညီးသူတို့သာသူတို့ညီးခဲ့မယ်ဆိုရင်ရှင်သာရိပုတ္တရာဆိုလောကမှာရှိခဲ့မှာမဟုတ်ဘူးရှင်မောဂလန်ဆိုတာလောကမှာရှိခဲ့မှာမဟုတ်ဘူးရှင်အနန္ဒဆိုတာလည်းလောကမှာရှိခဲ့မှာမဟုတ်ဘူးဟုတ်တာပေါ့လေကုသိုလ်လုပ်ဖို့အတွက်အထင်ဆွဲလိုက်ခြင်းဟာအကုသိုလ်ဖြစ်ဖို့အတွက်ခွင့်ပြုပေးခြင်းပါပဲအဘာဒမေရမတိမနောစိတ်ဟာလေကုသိုလ်လုပ်ဖို့နောက်ဆုတ်လိုက်တာနဲ့အကုသိုလ်မှာပျော်သွားတာစိတ်ရဲ့ထုံစံတစ်ခုပဲအဲကြောင့်ဘိတ်ထရိတာကလျာဏီသူတို့ကောင်းတာကိုယ့်ကိုသတ်မှတ်တယ်ဆိုရင်ပေါ့နော်ကုသိုလ်လုပ်ဖို့လက်မနေပါနဲ့အခုလို့ဆိုအကုသိုလ်ဝင်လာမှာဆိုလို့ဟုတ်တာပေါ့ဗျာသူတို့ကောင်းကြီးတွေထိုင်လိုက်ထိုင်တယ်ပါလေဖြစ်လဲဖြစ်တင်ပါလေသူတို့တရားသွားနာဘယ်နှကြိမ်နာရဲဆိုတာစာထက်မှာမပါပေမဲ့စုပန်တဲ့တီတော်သူကတရားနာဖြစ်ခဲ့တယ်ပြောရမှာပေါ့တရားကြတော့တရားသွားနာတဲ့အခါမှာမထေတဲ့ဘာကိုပေါ့နော်ဣတိတဲ့ပြတာနဲ့သွားကြုံတာဒီဣတိတဲ့လည်းထူတော်ထူဆန်တာဗျလူဆိုတဲ့ပုဂ္ဂိုလ်ကအတ္တကိုယ်အတွက်ပဲတွေးကြတာဟုတ်ဗျတကယ်တကယ်ကလူဘဝရှင်တဲ့အခါမှာပရသူမြတ်တွေလည်းတွေးနေတာပေါ့အခုဣတိတဲ့ကထူးထူးခြားခြားဗျတန်ကဝေယဝေစာပြောရမှာပေါ့လေတမန်ဝေယဝေစာမှောက်ဖို့အေယာနေယာခင်ပြီးတဲ့ဝေယဝေစာပြီးတော့ဆုံကုန်းနဲ့ပတ်သက်ပြီးစီစဉ်ပြီးတဲ့ဝေယဝေစာထူးထူးခြားခြားနော်အဲ့ဒီဆုံးနဲ့ပတ်သက်ပြီးကျန်တဲ့ဘာကိုတန်ကများထဲမှာအထူးချုံဆုံးအသာဆုံးအမြန်ဆုံးဆိုတဲ့ဆုပြီးတော့လေသူတဲ့သိသဘောကြတာအိုးကောင်းလိုက်တာကောင်းလိုက်တာဒီလောက်ယဟန်တန်ခါးတွေများနေပါရဲ့နဲ့ဒီလောက်အရိယပုဂ္ဂိုလ်တွေများနေပါရဲ့နဲ့မှန်ကားရဲ့တာဝန်ကိုတစ်ဖက်တစ်လမ်းနေပြီးတော့ရအောင်ယူသွားခဲ့တာကိလေသာကင်းစင်နေပြီမဲ့လို့ကြောင်းကြမဲ့မနေပဲနဲ့အများတွက်စဉ်းစားနိုင်တာဘောချားစရာပေါ့ဒီဒီလိုနိုင်ငံမှာလက်ဒီစရာတော့ဆိုတာပေါ်ထွန်းခဲ့ပူပါတယ်အခုတိလေဒီကျောင်းတန်ကြီးကမုံရမြို့မှာရှိနေတော့ပါပဲတတိဆရာတော်ကြီးကနေပြီးတော့မန်လေးဆိုတဲ့နေရာကိုရောက်တဲ့အချိန်တိုင်းမှာမပြေးမနေသွားတဲ့နေရာတည်းရရှိတယ်အဲ့ဒါကမစိုးရိမ်တိုက်အောင်ပဲအပြုလို့သွားတာလဲဆိုတော့ပန်းကအများကြီးကိုမွေပြီးတော့ပရိသတ်စာပေကိုသူများတဲ့ပို့ပြီးတော့လောက်တောင်းတွေ့တော့သူသိသဘောကြတယ်ရောက်တဲ့ခါတိုင်းမှာလည်းပဲရီကိုဖြေးတယ်အိမ်သာစေးတယ်ပေါ့ဒါလူစကားပြောတာပေါ့အိမ်သာဆိုတော့ခွန်စကားဆိုခုတီပေါ့တရားကြတော့တဲ့ကျောင်းတန်းမှာရှိနေတဲ့နိုင်ကဆရာတော်လို့ဆိုတော့တောင်းနေရှိတယ်ဒါမန်လေးမှာဆိုရင်တကြတရားပွဲရရမယ်တကြတရားပွဲမရရင်ကျောင်းတန်းမှာနိုင်ကအနေနဲ့အမှန်ကျလုံးဝအပေးဘူးပေါ့တကြတရားရကိုရမှာမစုံတသိရောမစုံရင်တက်ဟောင်းရောတက်သိဆိုတာနောက်မှာပေါ့နောက်မှာပေါ်တာပေါ့နော်တက်ဟောင်းကရင်ပေါ်တာကိုနာဂဆရာတော်တွေကလက်ဒီဆရာတော်ကြီးကြွပြီးဆိုရင်သွားသွားပြီးခရော့ကြတာကိုအဲ့ဒါနဲ့ဆရာတော်ကြီးကဩဝါဒထွတ်ထွတ်ပေးစရာမလိုဘူးလीစာတပ်ပုဂ္ဂိုလ်တွေကိုဒါမဲ့ remind တတိတော်ပေးလို့ရတယ်ရှင်ပြားတို့တန်ခါကြုံခံပြီးပြီလားအဲ့လိုမိခဲ့ကမှာဆရာတော်တွေကလည်းယူသားတယ်ဗျမှန်ပါဗျာတပည့်တို့ရဲ့အာဏာကျဲကတော့ပြောစရာကိုမရှိပါဘူးဗျာစာကိုယ်သာသင်ပြီးတာဗျကြုံပြစ်တော့မခံမိဘူးဗျစာသင်ပြီးတာကြုံခံတော့မဟုတ်ဘူးစာပဲသင်ပြီးတာဗျကြုံခံဖို့မေ့နေရတာအဲ့ဒါနဲ့ဆရာတော်ပြောတာပေါ့လေရှင်များတို့တန္တရာခီသွားခဲ့တာလေဘောကဘယ်လောက်ရှိပြီဆိုတာမမှတ်မိဘူးပြ။တာကျုံ၊သမီကျုံ၊မယားကျုံ၊သူကျုံ၊ကိုကျုံကျုံခံခဲ့တာမနေဘူးပြ။
တန်ခါကြုံခံဖို့ဆိုရင်ဖရာသာသနာနဲ့ကြုံမရတာဖရာအဲကြောင့်ရှင်မြတ်တို့မမေ့ကြနဲ့နော်မမေ့ကြနဲ့တန်ခါကြုံဆိုတာခံခြင်းနဲ့ခံတာမဟုတ်ဘူးဖရာသမ္မာသမ္ဗုဒ္ဓလည်းလောကမှာပွင့်မှာလောကမှာပွင့်တဲ့သမ္မာသမ္ဗုဒ္ဓသာသနာနဲ့လည်းကိုယ်နဲ့ကြုံမှာကြုံမရဘူးໃຈလဲໃຈအောင်မှာတတ္တန်တရားရှိအောင်မှာဘို့ဗျအခုကဘာမှာသာသနာထွန်းကားနေတာမှန်ပဲလေလူနဲ့သာသနာကိုးကွယ်တာမှာမဟုတ်တာမကြုံဘူးလားဆိုတော့ကြုံတယ်ໃຈလားဆိုတော့မໃຈဘူးအဲ့ဒါကြောင့်မကြုံໃຈမှာရှင်များတို့မပေါ်ကြနဲ့နော်အမျိုးဆုံးမလာကိုဖြစ်တင်တာပေါ့ဖြစ်တင်တာပေါ့အရှင်အခုရှင်တပ်ပမတိတန်ခဝေဝိဇ္ဇာကိုလုတ်တယ်မထေတဘာကိုအေတတဲ့ပေးရလောင်းအောင်ကိုထွချွန်တော့တာသူသိသဘောကြတယ်အိုးကိုရေးကိုတာတော့မှာတော့မှန်တာပေါ့ဒါပေမဲ့လေအတိညာဉ်လည်းရှိတော့လုံလဲလုံနိုင်တော့တရားတရားလည်းပေါ်တော့အများကိစ္စကိုလုပ်ဖို့ဆိုလွယ်မမလွယ်တာကိုတို့လည်းပဲဒီစုကိုတောင်းမှာပါလေစေကူပေါ်လာတော့ဟမ်တောင်းမှာပါလေဆိုရင်သူကတောင်းကိုတောင်းတော့ပါခုလိုမဟုတ်ဘူးလေဦးဇင်းတော်ကဆန္ဒပေါ်ရုံပဲအဓိပတိဖြစ်တာမှမဟုတ်တာသူတို့ပေါ်တဲ့ဆန္ဒတွေကကြောက်စရာကောင်းတယ်ဗျအဓိပတိဖြစ်သွားတာနောက်ဆုံးတော့အဋ္ဌိပတ္တိဖြစ်သွားအဋ္ဌိပတ္တိဆိုတကူတီရသွားတာအရိယဖြစ်တဲ့ပေါ်ပြရှင်ပြောမယ်ဆိုရင်အဲ့ဒါနဲ့ဘုရားကိုရှောက်ပြီးတော့ခொနည်းအဓိပတိဆုံးကဆုံးနောက်ဆုံးကတည်းကမှသူကပြန်ရှောက်တယ်လုံခဲ့တဲ့ခொနည်းကဒီလိုတွေ့ခဲ့တယ်တောင်းသိသဘောကြတယ်ဗျတိုင်းမျိုးဒီရောဖြစ်ချင်လို့ဒီကုသိုလ်လုပ်တာဆန္ဒကသိပြင်းပြတော့ဆန္ဒဝတ္တောကိဉ္နာမကမ္မနာသိစတိဆန္ဒပြင်းပြန်လုံရင်မဖြစ်နိုင်တဲ့ကိစ္စဆိုတာမရှိဘူးဘုရားကလည်းပဲရတဲ့ပြတာပေါ့လေဘုဘွားနဲ့ကွယ်ဂေါရမဘုရားလက်ထက်ရောက်ပြီးဆိုရင်တပ္ပဆိုတဲ့နာမည်နဲ့ဒီစုပြေမှာအာအသိသဘောကြတာဟန်ကြတဲ့ကွယ်ဖြစ်ချင်တဲ့ဆန္ဒတိုင်းလုပ်တယ်လုတ်တဲ့ဆန္ဒနဲ့ဖြစ်တော့မေဇေနတာဇေနတာမန္တဘောလူမိုက်တွေကသူစိုက်လုပ်ပြီးတော့ပြောနေသလိုပဲလူကောင်းတွေကကိုယ်သူလုပ်ပြီးတော့ပြောတာပဲလေပြလူကလေကိုကြမ်းနဲ့ကိုပြောကြတာကြီးပါပဲကိုစိုက်နဲ့ကိုကြိုက်ပြီးတော့ပြောကြတာကြီးပါပဲအဲကြောင့်မို့တစ်ခါကျရင်သူကြိုက်တာကြည့်ပြီးတော့ကိုကမကြိုက်တော့အပြစ်ပြောလို့ရပြန်ဘူးအော်ဒုစရိုက်နဲ့ပြောနေမယ်ဆိုတော့အပြည့်တော့မပြောဘူးဆိုတာတောင်မှပေါ့နော်အပြည့်လေးပြပြီးတော့ဆွဲဆောင်ဖို့တော့လိုအပ်တာမှန်ပဲသူလည်းပဲကိုယ်သူနဲ့ပြောပြီးတော့ဘဝတည်ဆုံးသွားတာပဲလေဘဝဆိုတာဆုံးထုံးစံပဲဗျဘလောက်ပဲစိတ်ကောင်းထားတာဘလောက်ပဲစိတ်ကောင်းမထားမထားတနေ့ကျရင်တော့တည်ဆုံးရတာပါပဲအဲမဲ့ကွဲပြားချမ်းသာတော့ရှိတာပေါ့လေမကောင်းတာလုပ်ပြီးတည်တဲ့ပုံကိုယ်ရဲ့သွားရလမ်းဟာဒီမှာမဟုတ်ဘူးနေတဲ့အထိတ်မှတောင်မလုံခြုံတဲ့လူတယောက်ဟာသိတဲ့ချိန်မှာဘယ်လုံခြုံမှာမလဲဒါပေမဲ့ကောင်းတာကိုလော့ပြီးတော့နေခဲ့တဲ့ပုံကိုတယောက်သိတဲ့အခါမှာသူတက်ဘာမှမခက်ဘူးဗျာကောင်းတာလုပ်ခဲ့တာကိုဗျာဒါကြောင့်မို့လေယောဂီတို့မကြောက်စီခြင်းဘူးဗျာဒီခါနေ့ယောဂဖြစ်ပြီးသိခဲ့မယ်ဆိုရင်ပဲကြလိမ့်မလားမပူပါနဲ့ကောင်းတာသာလုပ်တာပါမွေကပ်ပြီးသေးတဲ့မျိုးသမီးတောင်မှနတ်သမီးဖြစ်သေးတဲ့ခိစားမွေကပ်ပြီးသေးတဲ့အစိတ်တက်တာလीမှန်တယ်ပို့ကုသိုလ်ကကဲပါတယ်ယောဂီတို့ရဲ့ဘာမှန်းကြောက်နေရလဲမသိခန္ဓာသာကိုမကဲပြီမဲ့ကိုလုံးထတဲ့ကုသိုလ်ကတော့ကဲပါတယ်မကြောက်ပါနဲ့မကြောက်ပါနဲ့နော်သူတို့ကုသိုလ်လုပ်တယ်အော်အများသူငါသွားရလမ်းသွားရပါပဲခန္ဓာရှိတာကိုအိုးမယ်နားမယ်သိမယ်အိုးနာသိဒုက္ခပိကတော့ဗျာကြုံကိုကြုံမဲ့ကိစ္စတကူဘာဆန်းနာမှန်လို့မိုးပါနဲ့ပြောလို့မရမနာပါနဲ့ပြောလို့မရမသိပါနဲ့ပြောလို့မရဒါပေမဲ့အိုးနာသိဒုက္ခပိနဲ့တွေ့ပြီမယ်လို့ကိုယ်တို့မမေ့တာတော့သူတို့ကောင်းရဲ့အလုပ်ပေါ့လေကိုယ်တို့လုပ်ပြီးတော့ဝါဆုံးတန်သွားတာ။ဟိုအကြာကြီးပဲလူဖြစ်လိုက်နတ်ဖြစ်လိုက်လူဖြစ်လိုက်နတ်ဖြစ်လိုက်လူဖြစ်လိုက်နတ်ဖြစ်လိုက်။ကတ္တမဘုရားရှင်လက်ထက်ရောက်တဲ့အခါမှာလူဖြစ်လာတဲ့ဒါနဲ့ကြုံတာပေါ့နော်။ဒါပေမဲ့ဘုရားသူအဖျားခတ်သွားတာ။ဒါတွေ့တာမဟုတ်ဘူး။တတော်ရှိဘုရားတွေရဲ့သာသနာဆိုအကြာကြီးမခံဘူး။
ဖျားပရိနိဗ္ဗာန်စံပြီဆိုရင်အဲ့ပရိနိဗ္ဗာန်စံတဲ့နေ့ကစပြီးတော့နောက်ထပ်တာဝကသစ္စာရှိတော့တာဝကအဟောင်းထဲကလည်းရှိဒါပေမဲ့အားလုံးကောင်းတာလို့ပြောလို့မရဘူးလေဗျာသူတို့ကလေတရားတရားနဲ့သာသနာထဲဝင်ခဲ့တာမှန်ပေမဲ့သာသနာနောက်ပိုင်းကိုရောက်နေသာသနာနောက်ပိုင်းရောက်ပြီဆိုရင်သာသနာပြတ်တော့မှာပြတ်တော့မှာမော်သူတို့ဆိုရင်ပြတ်နေပြီပြောမှာပေါ့သာသနာကွယ်သိမ့်မြန်နေတယ်အခုဂေါရမသာသနာတော့အဲ့လိုမဟုတ်ဘူးသူကတက်တန်းတူတာပေါ့တက်တန်းတူတာဖြစ်တဲ့တွေ့စံတော်တတ်တော်ဆရှိတဲ့ပြည့်ဘုရားရှင်ပြိဘောကဇေဒီတရားကိုရွေးပြီးတော့တည်ဆောက်ရတဲ့ဩဒေတာဇေဒီဘုရားရှင်ဟောကြားတယ်ဟောကြားတဲ့တရားတော်များဓမ္မဇေဒီဒါရကြံခဲ့တယ်ဆိုတော့ဒါကိုမြင်တဲ့အခါကုသိုလ်စိတ်ကဖြည့်အော်ဉာဏ်ကထလာတဲ့အခါမှာအရာကြာမမြဲဘူးဆိုတာသိခန္ဓာမှာဉာဏ်ရောက်တော့ကိလေသာကင်းအရိယာဖြည့်ဒါတတ်တော်ရှိဘုရားရဲ့လက်ထက်မှာမရနိုင်တဲ့ခွင့်ကြီးပေါ့နော်ဦးဇင်းတို့စတော်တော်ကံကောင်းသွားတယ်ပြောမှာပေါ့သဒ္ဒနာနှစ်2500ကျော်မှလူဖြစ်လာတာလीတကယ်လို့သာတက်တော်ရှိဖျားဆိုတော့ဘယ်လို့တို့ပြီမှာတော့အဖျားတော်ခတ်လိုက်မှာမဟုတ်ဘူးအခုရှင်တဲ့ပတ်လောင်ဗျာခံဆိုးတယ်ပြောရမလားခံကောင်းတယ်ပြောရမလားပြောတတ်ပါဘူးစူးကြီးပန်တဲ့ပုဂ္ဂိုလ်သာသနာအဖျားခံနေသွားကြုံတယ်ပျက်စီးနေပြီတတော်ကိုပျက်စီးနေပြီဘလို့မှကိုကြည်ညိုလို့မရတဲ့အစဉ်ဒါတောင်မှအပြင်ကတကားမဟုတ်ဘူးနော်အတွင်းမှာရှိနေတဲ့ဘုံကြီးအဲ့ဒါမှဘုံကြီးခုနှစ်ပါးပေါ့လေမဖြစ်ချေဘူးတို့ကသာသနာနဲ့ဝင်နေဆိုတာတရားကျင့်ဖို့အတွက်အမြတ်တဲ့အကျင့်ကိုကျင့်ဖို့တော့ဝင်တာဒီလိုမျိုးကိုယ်ကနေဖို့တော့ဝင်တာမဟုတ်ဘူးအာတကယ်ချင်းခုနှစ်ရာတိုင်ပင်ပြီးတော့တောထွက်လာကြတာတောထွက်တာတသက်မို့တောင်ဝဝတက်တာမျိုးတောင်ဝလည်းပဲတက်ပြီးဆင်းလို့ရတဲ့တောင်တက်တာမဟုတ်ဘူးတက်ပြီးဆင်းလို့မရတဲ့တောင်တက်တာရှိလားဆိုရှိတယ်တက်ပြီးဆင်းရခက်တဲ့တောင်းရှိတောင်းတောင်းနေသရီလင်္ကာနိုင်ငံရောက်ဖို့တဲ့ပုံကိုစသိတယ်ဗျစီဂေရီယာတောင်းဆိုတာအာအဲ့ပေါ်ရောက်ဖို့ဟာသူကကြောက်တောင်းမှလေနှံလီကားလေးတွေရိုက်ထားတယ်တဲ့သိခက်တာပေါ့ရှင်ပြရေအဲ့လိုကြည့်ကြလို့လားကြည့်ကြတယ်အဲ့ကြောက်တောင်းကနန်းတော်ရှိတာနန်းတော်ရှိတယ်ပြင်းတက်နေတာလေနော်တမ်းမျိုးရှိတာပေါ့အခုလည်းဒီတိုင်းပဲတကယ်ချင်းခွန်နေရအောင်တိုင်ပင်ပြီးတော့တို့တော့ထွက်ပြီးတောင်တက်ကြတော့ရတဲ့သွားမယ်စိတ်တို့သဘောတူပဲလေသွားတာတော်လည်းထွက်လာတယ်တောင်ပေါ်လည်းတက်တယ်တက်တဲ့ခါမှာခက်ခဲတာဘူးဗျာလေကားထောင်ဝင်တက်ရတာအပေါ်ရောက်ပြီဆိုတာနဲ့တကယ်ချင်းခွန်နေကောင်တိုင်ပင်နေတယ်အေးစိတ်မခံဘူးစင်ပြင်းလို့ရတယ်နော်အော်ဒီမှာတွေ့လာလေကစိတ်ပြောင်းမယ်ဆိုတော့အခုဆင်းသွားလို့ရတယ်အေးအသေးခံပြီးတရားကျင့်မယ်ဆိုတော့နေအလုံးမထင်နဲ့အဲ့လေကကိုချုပ်ချမှာဆင်းလို့မရတော့ဘူးအသေးတွဲအရှင်တွဲနှစ်မျိုးရှိတယ်ဒါပဲရတယ်တို့ရွေချက်ကထွက်လာတာကွာတရားကျင့်ဖို့ထွက်လာတာတရားမရမှာဖြစ်တော့သိဖို့ဒါလည်းမှန်တော့မှန်တာပဲတရားရမရရသိမှာပဲလေသိတော့သိမှာပဲဒါမှတရားကျင့်ပြီးသိတာနဲ့တရားမကျင့်မသိတာတော့ဘယ်တူပါ့မလဲအဲ့ဒါနဲ့ပြန်လေကောက်ဖြုတ်ချလိုက်တာသူတို့စဉ်းစရာမရှိတော့ဘူးမရှိတော့ဘူးဆိုတော့တလန့်မရှိတယ်ဒါဘင်းတော့ပေါင်ဖြစ်ပဲအရိယာပြင်မလားသိမလားဟိုးမြောင်တရားကျင့်အတျောက်တနည်းအားစီတောင်ပေါ်မှာပေါ့တနည်းအားစီတရားမှတ်ကြတာအဲ့ဒီခုနှစ်ပါးထဲမှာပရမဆုံးအသက်ကြီးဆုံးပေါ့နော်ငါရဲ့မြောင်နေမှာတဲ့ပရိသမိတာပတ္တဆလဘိညာယန္တာဖြစ်တာဒီပြည့်စုံသွားတာပေါ့လीအဲ့ဒါနဲ့သူကပြန်ပြီးဆင်ခြင်တဲ့အခါမှာသူသည်ကိရတာကင်းစင်တဲ့ယန္တာဖြစ်သွားပြီတိတမောသူတွင်နေဖို့ဘာမှမထူတော့ဘူးအဲကြောင့်မြောင်ကျုံဝင်သွားဆုံးခန်းပြေတော့ဆုံးကိုယူလာသူရဲ့မိတ်ဆွေ6ပါးကိုကတ်တာပေါ့6ပါးညင်းတယ်ရှင်ဗျာ
တပည့်တော်တို့တောင်ပေါ်တက်လာတော့မှာအရင်ဆုံးယန္တာဖြစ်တဲ့ပုဂ္ဂိုလ်ဆုံးကံတွေ့ရမယ်ဆိုရင်ဂရီမန်ထားခဲ့ပါသလားဗျာ။အေးကွယ်မထားပါဘူး။မထားဘူးဆိုရင်ရှင်ပြရင်ကျွေးမနေနဲ့ဗျ။ရှင်ပြသည်အတိတ်ကပါရမီပါခဲ့တာယင်အခုကြိုးစားအထောက်တဲ့ခါမှာပြည့်ပြည့်စုံတာရဲ့ကြောင့်ရှင်ပြသည်ပထမဆုံးအရိယဖြစ်တဲ့ပထမဆုံးပြည့်ပြည့်စုံတယ်။ဒါကြောင့်မို့ရှင်ပြအနေနဲ့ကိုကျိုးပဲကိုမျိုးကိုပြီးနေပါတပည့်တော်တို့မငဲပါနဲ့ရှင်မကြွပါတော့ဆုံးလည်းမကပ်ပါဆုံးလည်းမကြွပါနဲ့ကိုစွန့်ကိုစားနဲ့ပဲရအောင်ရှာမယ်တချို့ပြောမှာကမာနာဖြစ်လေဘာဖြစ်လဲမာနာဖြစ်လေမတရားဖို့တရားကိုရဖို့အတွက်အသက်သေခန္ဓာအရှုံးမှန်မရှိတာဒါပေမဲ့မစည်းမပြိပဒါဖြစ်ဖို့တော့လိုတယ်နော်အတကီလိုမီတာနဲ့သွားပြီးတော့အသေခန္ဓာတော့ရှုံးမှာပဲအဲ့ဒါနဲ့ဗျာဘလို့မှပြောလို့မရတော့အသက်ကြီးဆုံးဆရာတော်ကတော့ကောင်းကင်ပြန်ပြီးတော့တနည်းအားသွားတာပေါ့လေဒီလိုနဲ့ခုနှစ်မြောက်ရောက်တဲ့ခါမှာဒုတိယအသက်ကြီးဆုံးဆရာတော်ကအနာဂါမိမဲ့အနာဂါမိဖို့အပြင်ဇန်ပင်ကြီးမှာရတာကိုသူလည်းပြည့်စုံတဲ့ပုဂ္ဂိုလ်လို့ပြောလို့ရတာပေါ့သူလည်းဆုံးခံပြီးတော့ကျေးပါတယ်ခွန်ရရှိနေပြီဗျလူကပိန်ချုံပြီးတော့လှီးနေပြီလေအာအရင်မရှိတော့ဘူးဗျစားဖို့အတွက်တက်လာတာမဟုတ်ဘူးတရားအတွက်တက်လာတာရှင်ဗျာအရင်ဆရာတော်လိုပဲရှင်ဗျာလို့ရကြောသွားတော့ဒီလိုငဲ့မနေပါနဲ့လို့မပြောလို့မရတော့အဲ့ဆရာတော်လည်းပဲတနည်းအားသွားပြန်တော်မူတော်သူတော်သုဒ္ဓဝါဒပြင်မှာဖြစ်တာပေါ့နော်အဲ့ဒီသုဒ္ဓဝါဒပြင်မှာဖြစ်လာတဲ့အချိန်မှာသူကနေပြီးတော့ remind လုပ်တာတွေရှိတယ်ဒီလိုနဲ့ဗျာဒီယံ၅ပါးကျန်တာ၅ပါးဆုံးသိတာဗျာတရားကျင့်သိသွားတာနှစ်ပြေရောက်နောက်ဆုံးဂေါတမဘုရားလက်ထက်ရောက်တဲ့အခါမှာဒီ၅ပါးစလုံးတို့ဖြစ်လာတာနံပါတ်1ပကုတာတိနံပါတ်2ပဗီယာနံပါတ်3ပါဟိယဒါရုစီယာနံပါတ်4ဥမာရကတပါနဘံငါတပါဘာယဒါရုစီယဝုထုမှာလွယ်မှားနေတဲ့အကျင့်နဲ့ပတ်သက်ပြီးမှားတဲ့ဆိုတဲ့ကြောင့်လာပြောတယ်မြန်မာကြီးကကတပါပြန့်ရှင်တဲ့ထဲတော့ကသူရဲ့တငယ်ချင်းအရင်ကောက်ကောက်ဘယ်သူလဲဆိုခုစဉ်သိရောပေါ့အားလုံးကလင်းဖြစ်နေတာဟုတ်ပြီအခုပြောမှာရှင်တပ်ပအကြောင်းဆိုတော့တပ်ပပဲပြောရမှာပေါ့ရှင်တပ်ပလူပြူဆင်းပြီးတော့ပရိသတ်တည်တဲ့အခါမှာအာသူရဲ့ပရိသတ်တွေလည်းတမျိုးပဲဗျရဟန္တာဖြစ်မဲ့ပုဂ္ဂိုလ်လိုမထင်ရဘူးကိုလာလွယ်ဆက်လာမမွေးနိုင်သူကမြတ်တော်ပြကိုလာလွယ်ဆက်လာပွားပေါ့နော်ကိုလာလွယ်ဆက်လာမမွေးနိုင်သူ့မယားဆုံးပါသွားတာဒါပေမဲ့အခုလိုမျိုးခင်မိတာမဟုတ်ဘူးလေ။သားလေအသက်ရှင်လားအသက်သေးလားဘယ်သူမှလည်းမသိ။အဲ့ဒါအလောင်းကြီးကိုရွာပြင်ကိုထောက်မီးရှို့။အကိစ္စသားမလို့မဟုတ်ဘူးပြသူကြတော့။မီးအပြင်းတော်လေ။ကိုွန်သေးရဲ့ဘိုက်ကိုမီးလောင်တဲ့အခါမှာတဲ့။သာမန်ဆိုရင်သေးတာကြပေါ့။သိလို့မရဘူးဗျဒါညာနာဝိဖာရေဒီလို့ခေါ်တယ်ပရဒမရတ္တကိုရမဲ့ပုဂ္ဂိုလ်တယောက်ကဘလို့အကြောင်းတန်မှာသိလို့မရဘူးဒါအဋ္ဌိတမျိုးပဲဝိတ္တဒီမဲ့သင်္ဍန်တက်ဖို့တဲ့တကားတွေဆိုတော့သိတယ်ဗျညာနာဝိဖာရေဒီလို့ခေါ်တယ်သူ့ရဲ့ခန္ဓာကိုယ်ကအောစရာပဲဗျကိုယ်ဝန်းရမိလောင်တော့ဖောင်းနဲ့ပေါက်တာလေအဲ့ပေါက်တဲ့အချိန်မှာအဲ့ဒီကလေးကလေပေါင်းကင်ပေါ်ပြန်တက်ပြီးတော့အောက်ပြုတ်ကြတာတခြားလည်းပြုတ်မကြတော်သေးတာပေါ့ဗျာမြေစာမြက်ပုံပေါ်ပြုတ်ကြတာတဲ့မြေစာမြက်ကိုပါဠိလိုကဓမ္ဘာလို့ခေါ်တယ်ဗျာဓမ္ဘာအပွားအိုလို့နဲ့ဒူပါရဲ့မလိုက်နိုင်ဘူးလေအိမ်မှာကြံခဲ့တာအဲ့ဒါနဲ့လေအလောင်းကိုမီးရှို့ဒီကလေးကိုကောက်ပြီးတော့သူ့ဖွားစီပါပေးတာအဖွားကြီးအဖွားအော်ဒီမှာဖွားရဲ့မြည်လေးဟဲ့ဘယ်ရရတာတော့
အပွားသမီးသေးလို့လေဒီကလေးကမသေးဘူးဗျကိုယ်မီးလောင်ပြီးတော့ပေါက်ပွဲပြီးအပြင်ကျလာတာဘယ်ပေါ်ကျတော့မြေစာမြဲပုံပေါ်ကျတာတဲ့အေကွယ်ဒီကလေးကံပေါ်ဒီကလေးကိုဂျမ်းပါလို့နာမည်ပေးစီဖို့လေအဲ့ဒါဒီကလေးကိုမွေးတာတာချမ်းသာတဲ့မိသားစုဆိုတော့ဆင်ပြေတာပေါ့ဗျဆင်းရဲကြည့်ပါလားတော်တဲ့တော်ဝင်လို့ရမှာမဟုတ်ဘူးချမ်းသာတာလေမျက်နှာตายခြင်းအကြောင်းတခုပဲအဲကြောင့်ဒါနလုပ်ဖို့မမေ့နဲ့တို့မှဒိနာရှိတယ်တို့ကတော့ဘာဝနာပွားတယ်ကြိုက်သလောက်ပြောဒါနမပါရင်မျက်နှာမရတာကြီးပဲအခုတို့ကစဉ်းစားကြည့်ပေါ့သေပြီးသားသူရဲ့သားတယောက်ရွာထဲဝင်လို့ရတယ်ဆိုထုံးစံမှာမရှိတာကိုလူတွေကတော်တော်အစွဲလန်းကြည့်တာဗျရွာပြင်မှာတင်ရွာတွင်သွင်းလို့မရတာနဲ့အိုးရှင်နေတော့ကလေဝင်နဲ့ထွက်လဲလုပ်တဲ့လူတွေတည်သွားတော့ရွာထဲသွင်းလို့မရဘူးတဲ့အစိမ့်သေးတွေအကျက်သေးတွေအမျိုးမျိုးပါပဲဒုပမာပို့ပြီးတော့ဆိုလာမပြောတတ်ပါဘူးဒိဋ္ဌိကအောင်ကျူးစားတဲ့ပုံကိုယ်တွေကဒိဋ္ဌိအားကြီးတဲ့အခါမှာလေအတ္တရတားကြီးကြတာပဲအဲကြောင့်ဆရာတော်တော်ဘာပြောသလိုပေါ့အနတ္တဝါဒကိုကိုးကွယ်တဲ့ပုံကိုယ်တွေအတ္တကြီးပြီဆိုရင်ချွတ်လို့ချွတ်တော့ဘူးသိမှန်တာပေါ့အခုတော့တော်သေးတာပေါ့လေဒီကလေးဒီလိုနဲ့ဗျာအသက်အရွယ်လေးရလာအကြည့်တော့မဟုတ်ဘူးဗျာအသက်9နှစ်ပဲရှိသေးတယ်ဖခင်ကမန္လတိုင်းအနုပိယမြို့ကျွားတဲ့အချိန်မှာကလေးရဲ့တရားသွန်းလာတာဗျာနော်တခါလေကျရင်ကိုယ်ကလည်းခေါ်သွားတာမျိုးရှိတာပေါ့အဲ့ကလေးပဲဘာမှမသိတော့ဘူးရှုံးမတွေ့ပါနဲ့ကိုယ်သာမသိပဲနေနေလိမ့်မယ်တချို့ကလေးကတည်ရင်တည်နိုင်တယ်ဗျလူစရပုဂ္ဂိုလ်ကလည်းပဲဗျာငါတောင်မှကွာအသက်ကြီးမှဘာသာရေးစိတ်ဝင်စားတာငါတောင်မှအသက်ကြီးမှကုသိုလ်လုပ်တာဒီကောင်းလေးဘယ်လုပ်မလဲဒါမျိုးတွေးတတ်တယ်အထင်မသေးလိုက်ပါနဲ့တော်ဝါတိုင်းမှာသူကံနဲ့သူသူပါရမီနဲ့သူလာတာပေါ်သွားဖို့လည်းမမေ့နဲ့ပေါ့ပုံစံကြည့်ရတာသူ့ဘွားလည်းပဲတရားတရားသံဃာမြဲပုံရပါတယ်ငယ်စဉ်ကာလကလေးကဒီကလေးကဖခင်တရားသံဃာနဲ့လည်းရင်နှီးနေပုံရပါတယ်။ဒါကြောင့်မို့ပဲဖခင်လာတာနဲ့တရားနာခြင်းစိတ်ပေါက်တာပေါ့။အိမ်မှာမြည်တယ်ရှိတယ်ဆိုရင်မြည်ရုံမဲ့မမြည်ကြပါနဲ့။သူများကကိုယ်မြည်လို့ကိုယ်အပေကြသွားနိုင်တယ်နော်။ချစ်ပါတယ်ဆိုတဲ့မြည်တွေကိုကုသိုလ်ရေးစိတ်ဝင်စားအောင်ကိုယ်ကလမ်းဆောင်နေနဲ့ရှိကပြပေးလို့ရတယ်ဗျ။အေးလူလူလူစိရှာမလုံးနဲ့ပမာတွေကပြောလို့ရှိရမလားตาချစ်မြီးအနှင်းအေးမြီးကကိုယ့်ကိုနှစ်တာလားမြီးဟာကိုယ့်အတွက်အနှစ်တာရလားကိုယ့်ကိုပြန်မေးပေါ့မြားသွားပြတော့ပြန်အနှစ်ခံနေတယ်လို့ကများတယ်ငါမြီးကိုမထီးနဲ့ဦးဇင်းတို့လည်းပဲကြုံခုပါတယ်ဦးဇင်းကိုခေါ်လာတဲ့အဖိုးပေါ့ဘယ်သူမှမပြောလို့မရဘူးမမီးကိုမထီရဘူးတော်သေးတယ်ဥစဉ်ပုံချောင်းမှနေတာမို့လို့ပုံကြတော့မပြောရဲဘူးလေမီးတွေကိုဖျက်တာပိုကွာဒီတိုင်းပဲပိုကွာကိုနှိပ်ပစ်တာမီးဒါကြောင့်မို့မီးဆိုတာကောင်းတာမဟုတ်ဘူးဒါပေမဲ့အခုအဖွားနဲ့မီးကတော်တော်လေးအပေးอยู่ပနံသိမ့်ပုံရတယ်အသက်ရွယ်နေမဲ့မီးကတရားသွားနာတာလေသိတ်ကြည်ညိုသွားတာသိတ်သဘောကျသွားတာအဲ့ဒါနဲ့အဖွားကိုပြောတယ်အဖွားကျွန်တော်လေကိုရင်ဝတ်ကျင်နေပါလာတာအိမ်မှာရှိတဲ့သားရဲ့သမီးတွေနည်းနည်းပြောကြည့်ဒီလရှင်ဝတ်ဖို့ကိုရင်ဝတ်ဖို့မငြင်းကြိုက်တယ်လို့ပြောကိုရင်ဝတ်တာလေသူတို့စစ်တဲ့ထက်တယ်လို့အာမိုးချင်ဘူးအာမလို့ချင်ဘူးဘုသူရမှာတားကြောက်နေကြတယ်နော်အကောမဟုတ်ဘူးသူ့ဘွားသူကပြောတာအဘွားนี่ลิกวนวุจินเนี่ยอีกวยก้านน่ะบ่พ่อก็เลยสิ้นซ้ํามาบามิดิโซเลลิอเมชิเนี่ยอเมอ่ะกีไซน์เนี่ยน่ะบ่ตัวโอนี่บินี่ดิมิโอบลูกีไซน์เนี่ยมาเลยดิโอไม่ไซจินโลอ่ะงาได้แท้ตาไม่เข้าไปมั้ยโลดิโอไม่ไซนั่นโลแท้ตาแล้วผิดกองผิดไหนเนี่ยดิ
ဒါတင်မကဘူးဗျာ။ကောင်းတဲ့နေရာကိုရောက်မဲ့ကိစ္စတကူဘာမှတားဆီးလို့ရမှာ။အကူကမဟုတ်ဘူးဗျာ။ဒုနဘဝဝပြီဆိုမထွက်သေးဘူးလား။ကိုယ့်ဘယ်နေ့နေမှလဲ။ပြီးတော့မီးလေးနဲ့မခွန်းနိုင်ဘူး။ပြီးတော့သားနဲ့မခွန်းနိုင်ဘူး။တွေ့တယ်။ကိုယ့်တကာထဲမှာကိုရှိတာ။ပြီးတော့သားတော့ပေးမို့ဘူးနော်။ဘယ်သူကဝခန့်နေလို့တော့။ရတယ်ပေးမို့နေရဘာဖြစ်ဘူး။မလုပ်ချင်တဲ့လုပ်တော့နှုတ်ခိုင်းတယ်လေ။ဒါကိုထဲမှာကိုရှိတာ။ပါလာတာနဲ့မပါတာကွာသွားတာကိုဗျ။အဲ့ဒါအကွာတော့အတန်တကြီးပဲဗျာ။အဲ့ဒါနဲ့တပါလေ။အမေးမှမရှိပဲနဲ့။အဖွားရဲ့ခွင့်ပြုရရခွင့်ပြုရရတာနဲ့ဖះသွားလျှောက်တာ။တော်တော်သတိကောင်းတယ်ကလေး။အသက်ခွန်းနေမရှိသေးတယ်။ရှင်ဗျာ။တပီးတော့ကိုတဲ့ကိုရင်ပြီးဖို့ပါဗျာ။ကလေးလေးရ။ခွင့်ပြုရပြီသားဆိုတော့ရတာဗောအဲ့ဒါနဲ့အနားမှရှိနေတယ်ဉာဏ်တပါးကိုအားလိုက်တာဧကွယ်ဒီကိုဒီကလေးကိုကိုရင်ပေးဖို့လားအဲ့မှာထုံးစံတကူကသူတို့ကိုရင်ဝတ်ပေးဆိုရင်ပေါ့နော်တုံတပါးတွေလည်းလေ့ကျင့်ပေးထားတင်တယ်အခုသံဃာနာကထွက်တဲ့ဥပဒေတိုင်းဆိုရင်ပေါ့နော်ပုံကြောင်းမှာနှစ်ပတ်ကြိုးပြီးတော့နေရမယ်ကိုယ်နဲ့ဘာကျမ်းမဲ့ကျင့်ဝတ်နဲ့ပတ်သက်ပြီးသိအောင်လုပ်ရမယ်။ယဟန်ဆိုယဟန်ဝို့ကိုင်းဆိုရင်ကိုင်းကျင့်ဝတ်နားလည်အောင်လုပ်ထားမယ်။တော်တော်စနစ်ကြတာ။ကောင်းတယ်ကောင်းတယ်။ဖြစ်လဲဖြစ်တင်တယ်။အဲ့မှာဝမဲ့လို့တော့ရှာသွားမှာ။ရှာတယ်တော့ဝင်နေစရာမရှိဘူး။ quantity နဲ့ quality အတူမှမတူဘူး။အရင်သွေးနဲ့အရင်အတွက်မတူဘူးလေ။ပြီးတော့ရောဆရာတော်ဆိုတာအကြောင်းမှာပေါ့နော်။ပြောစရာတော့အကြောင်းပါတို့တော့ဝုံးမယ်ဆိုရင်ဒီစီကံမလိမ့်နိုင်ဘူးကြာတန်ခါနာကထုတ်တာမကြသေးဘူးအမိမ့်မန့်82နဲ့ထုတ်ထားတာအခုမှထုတ်တာပြောစရာတော့စီမံမရအောင်ဘာဖြစ်လို့လဲတို့တော့ဘာဆိုတာဝิญဉာဉ်ဝင်ထွက်ခြင်းတွေလှုပ်လို့ရတယ်ဆိုသူတို့တွေ့မှာယံဘွားဆိုတာအလကားရတာမဟုတ်ဘူးယံဘွားဆိုတာပရိယပရိပတ်နဲ့ယုံပြီးကံရတဲ့ဘဝအချောင်ရတဲ့ဘဝမဟုတ်ဘူးအားလိုလာဝတ်တာဘုရားကျန်လို့လာဝတ်တာမျိုးကြားရင်ဘာဖြစ်လဲသာသနာသိက္ခာကြတာပေါ့ကွမှန်တာပေါ့ဘယ်နဲ့ဗျာအိမ်မပြင်းပြီးစဝင်ဝတ်မယ်အိမ်မပြင်းပြီးစရမ်းဝတ်မယ်ဘယ်နဲ့ဗျာသာသနာအပန်းဖြစ်ရနေရတကူလို့ဖြစ်နေအောင်ပါပေါ့အိဗယ်မရှိတာပုံစံမကြတာပေါ့နော်တတော်ခက်တယ်ဗျာဒကာတွေကဒုနဘဝတ်ချင်းနဲ့ပြောတဲ့အခါမှာဆိုရင်ပြောတာခက်ကုန်တာပေါ့ဥပဒေကလည်းပဲသန္နာဥပဒေတစ်ခုတည်းထွက်လို့မရဘူးဗျ။နိုင်ငံတော်ဥပဒေနဲ့ပါထွက်ရတာ။ဒါမှလူတွေကလိုက်နာတာ။ဥစဉ်တော့ဘုန်းကြီးဥပဒေအရပြောရင်ဘုန်းကြီးမသိတာဘူးဗျ။ဒီကလေးကအရင်ရင်ဘဝကလေးကပါလာတဲ့ကံရှိတာကိုဖះလည်းသိပြီးသားလေ။အဲကြောင့်ဖះခွင့်ပြုတာ။အဲ့ဒါနဲ့ကလေးလေးကိုတက်ဆပ်ပိစကပေါ့နော်။အေဒါလောမနေခာဒန္တာတဆောအဲ့ဒီငါးလုံးကိုအလို့ကြက်ခိုင်ရှင်မြတ်ရဲ့ငါးလုံးတည်းများရှင်တပ်ပတ်တွင်ငါးလုံးဆိုရင်ရဟန္တာဖြစ်တယ်ညာကျက်เสียမလိုဘူးအဲ့ဒါနဲ့ကောင်းဖို့ဓာတ်တင်ပြီးတော့ပထမတစ်ခါရေးလိုက်တာနဲ့သောတာပတ္တိမေသောတာပတ္တိဖို့တဲ့ဒုတိယတစ်ကြိမ်ရေးလိုက်တာနဲ့တက္ကတာဂามိမေတက္ကတာဂามိဖို့တတိယကျင့်ရိတ်တာနဲ့အနာဂามိမေအနာဂามိဖို့တဲ့စတုတ္ထကျင့်ကောင်းတဲ့ရိတ်ပြီးအရတမေအရတဖို့လဲရာ။အိုးသူတို့အတွက်လေးမယ်လေးပေါ်ကကောင်းတိစာပဲကြာတာ။လွယ်လိုက်တာဗျာလို့ပြောမှာပေါ့အသိခံပြီးကျင့်ခဲ့တာကြည့်အောင်လူတွေကလေရလွယ်တာတော့တော့ကြည့်တယ်အလုတ်ခက်တာပြန်ကြည့်ရတယ်ရှင်သာရိပုတ္တရာအေရမဟိတုပ္ပဘောအကြာရာနဲ့သောတာပတ္တိမေသောတာပတ္တိဘောရာကိုဟာလွယ်လိုက်လားဟာဟာတေသိဉ္ဇဉ်နဲ့ကပ္ပတသိဉ္ဇဉ်ကျင်းခဲ့ရလေအခုရှင်သာဘလွယ်မှာပေါ့အစာမစားဘက်သိခံပြီးကျင့်တာသူများလိုစားမဲ့သောမဲ့တည်တာမဟုတ်ဘူးစားเสียတောက်เสียရှာပေးမယ်တကယ်ချင်းမိတ်ဆွေရှိတာတောင်ပါမစားဘဲနဲ့အသိခံပြီးကျင့်ခဲ့တဲ့အကျင့်ဟာချက်ချင်းအကျိုးပေးတာပဲ။တောက်လက်ကြည့်ရတယ်နော်
လေးမဲ့လေးဘွားလွယ်လိုက်တာတွင်လေးရလေတွင်ဝတ်တနေ့မှာပဲလေးမဲ့လေးဖို့ပြင်ပရိသတ်မိသား၄ပါအပိညာဉ်၆ပါဒေဝိဇ္ဇာအာအစုံကြတာဗျာတွင်လေးရအဲ့ဒါနဲ့ဘုရားရှင်ကနေပြီးတော့သူ့ကိုယဟန်ဖြစ်သိမ့်မှန်ပြုရတာအသက်ကခုနှစ်နဲ့ပဲဒါပေမဲ့သူပိုင်ဆိုင်တဲ့ဂုံကကြည်မာလွန်းလို့တဲ့ကိုရင်ဆိုတဲ့နာမည်နဲ့မလုံတော့ဘူးတဲ့တံမျိုးခုနှစ်နဲ့သားနဲ့ယဟန်တာဖြစ်တဲ့ပုဂ္ဂိုလ်တွေအဲ့ခုနှစ်နဲ့မှာပဲယဟန်ဖြစ်ခွင့်ပြုတဲ့ယဟန်တာတွေရှိတယ်ပန္ဒိတသာမဏေသောပါကသာမဏေသံဃိဿသာမဏေဆိုတာအသက်ကခုနှစ်နှစ်ပဲရှိတယ်မြတ်တော်ပြယဟန်ဆိုရင်ကြောက်ဖူးကြပါတယ်20မှာယဟန်ဖြစ်တာပြီသူရဲ့သားတော်ရာဟုလတောင်မှာအသက်20မှာယဟန်ဖြစ်တာယဟန်ဖြစ်မှာယဟန်တာဖြစ်တာငါသားမို့လို့ခွင့်ရပေးပြီးတော့ငငယ်နဲ့ယဟန်ခွင့်ပြုဖို့ကိုယ်ယဟန်ကိုယ်ယဟန်ပဲဒါပေမဲ့ဗျာအခုရှင်တတ်ပါအသက်ခုနှစ်နှစ်အသက်နဲ့ကိုမလိုက်ဘူးပိုင်ဆိုင်တဲ့ဂုံတွေကဒါကြောင့်မို့သူ့ကိုယဟန်ဖြစ်ဘုရားရှင်ကိုယ်တိုင်ကအတိမတ်ပြုတယ်အသက်ကခုနှစ်နှစ်မထေကြီးဖြစ်သွားတာအဲ့ဒါနဲ့လေရှင်တတ်ပါအသက်ကခုနှစ်နှစ်ဆိုပေမဲ့လို့သူကတွေးတာလေငါမတဲ့ဘုရားကျင့်စီရလဲမရှိတော့ဘူးနောက်ထပ်လှုပ်ရှားလဲမရှိတော့ဘူးအဲ့မဒီတိုင်းနေမယ်စာပေါ့เนาะအများတွေအကျိုးရှိတဲ့လုပ်ငန်းလုပ်ရင်ကောင်းမယ်နံပါတ်1သံဃာတွေအဝေးကလာပြီးတော့လာတဲမယ်ဆိုရင်နေရာချပေးတဲ့အလုပ်ကိုလုပ်ရင်ကောင်းမယ်နံပါတ်2သံဃာများအတွက်စုံကုန်းနဲ့ပတ်သက်ပြီးတာဝန်ယူရင်ကောင်းမယ်စုံကုန်းဆိုတာညွှန်တာကိုပြောတာအခုခေတ်မှာဆိုရင်เจ้าหน้าที่มาชื่ออะไรสนสร้างเจ้าพ้องนี้ဆိုတာสงกรณ์เนี่ยปัดแต่ตัวอาลุงตองอยู่อ่ะตะกาดอลาตัวบ่เลยตัวตุ้ยได้ใต้เป็นพระศิษย์ชินว่าชอบตันอยู่เนี่ยไม่ไล่ดิคนนี้ดิရှင်พระดีพี่รอดีลุดีลุลุชินเนี่ยพระลุชินมาบ่พระกบาตะติ้งอ่ะปั่นแก่ได้สุดิอุปิปิโกพระศิษย์ก็เลยเป็นตาตะจีเป็นยันตังฆาเมียโหขอဘုရားရှင်ကခန္ဓာမျိုးတည်တံမဖြစ်စေရဘူးအများသူငါကလက်ခံနိုင်မဖြစ်ရမယ်ဒါဥစဉ်တို့ကံဘဝရှိတယ်သမုဒိကံဘဝဆိုတာသမုဒိဆိုတာသမုဟာလက်မှတ်ရတယ်အခုခေတ်မှာလည်းရှိတယ်လေတော်တော်တဲတဲ့ကံမှာအမှန်ဖြစ်ကြံကြင်ရဘလောက်ပဲအနိုင်ရအမှန်ဖြစ်နေပြီစေဒါတရားဝင်နိုင်ငံတော်မှာအမှန်မဖြစ်သေးဘူးတော်တော်တဲ့ဝင်စာရွက်ကိုင်းကျမ်းချိန်မှာသမထလည်းဒီတိုင်းပဲကျမ်းချိန်ရတယ်ဥစ္စာတို့ဘောဓဝါဒမှာလည်းဒီတိုင်းရှိတယ်ဗျဒါကိုသမုတ်တိလို့ခေါ်တယ်သတ်မှတ်ပေးရတာယန္တငါများနေတော့သတ်မှတ်ပေးရတယ်ရှင်ဘုရားတို့ရှင်မေတ္တာအလုံးကိုဒီလိုအတိပေးပါတယ်အဲ့မှာကျွမ်းကျင်တဲ့မထေရဘာနေပေါ့နော်ကံဘွားကိုကိုင်းပြီးတော့အတိပေးရတယ်အခုရှင်တပါကိုတန်ခဝင်ဝဆလို့ဖို့ရေးဆွညွန်ဘုန်းကြီးဖြစ်ခံဖို့ရည်ဒီလိုနေတော့အတိပေးပါတယ်ရှင်မြတ်လိုထဲကနေတော့ကန့်ကွက်မဲ့ပုဂ္ဂိုလ်ရှိမဲ့ဆိုရင်ထားပြောပါဗျမကန့်ကွက်ဘူးဆိုရင်တော့တုံ့နှိပါဝပေါ်တယ်ငြင်းငြင်းနေပေးပါသုံးခါတည်းတည်းသမုဒ္ဒေခါမှာကန့်ကွက်သူမရှိပေါ့နော်ဈာနေမရှိဘူးဈာမနေတယ်ဆိုတာလူတွေကြတာပဲဈာနေမရှိဘူးအာလုံးထောက်ကန်အဲ့ဒီနေကစားပြီးတော့ကန့်ကြည့်အောင်နော်တရားနာတယ်အဲ့ဒီနေမှာမကိုင်ဝတ်တယ်အဲ့ဒီနေမှာပဲယဟန္တာဖြစ်တယ်အဲ့ဒီနေမှာဒီကိုင်လေးကကိုင်လေးနဲ့ကိုမလိုက်ဘူးဒါပေမဲ့ကိုင်လေးမဟုတ်ပါဘူးဒါမထီးဖြစ်သွားတာကိုအဲ့ဒါနဲ့ဘုရားရှင်ကနေပြီးတော့ရဇကျူရောက်တဲ့အခါမှာသူလည်းရဇကျူမှာနေရတာပဲတန်ခါတောင်ကိုယူရပြီဆိုရင်တော်တော်ခက်တာကိုဗျာရဇကျူမှာအကြောင်းကြီး18ကြောင်းရှိတယ်သူတောင်ဝန်ယူတဲ့နေကစားပြီးတော့အဲ့ဒီကြောင်းမှာเจ้า session เจ้ามาบ่เนาะเจ้าเนี่ยเปรวงมาอไมซอตะเซมมาไม่ใช่อ่ะยีสินปิดเนี่ยเตี่ยวแท้เตี่ยวแท้คุณเล่นตะบาดิอไมซอลงอ่ะไม่ใช่อ่ะกูยีสินปิดเนี่ยมั้ยพี่รอเจ้าไอ้อ่ะเนี่ยสินตัดชินวินเปลี่ยนเนี่ยมั้ย
ဒါသူတောင်းဖို့မယ်သူလောက်တယ်ပြီးတော့သူတကူကြည့်တာဟုတ်ပြီအရာဝေးကလာတဲ့အင်္ဂန္ဓုဆိုရင်သူအဲ့အကြောင်းဆက်ရှိကြအောင်သူကတရားလက်ချတာလေဒါသူတောင်းဖို့ဘုန်းကြီးနေတဲ့ဘုန်းကြီးနေပဲဗျပုရုဇဉ်တွေကိုလူလက်ကြတာရှင်သာဘကတကူကြည့်တယ်ဆိုတာသိတော့လေစိုးစိုးရာဇီတဲ့လာဖို့မောင်းမှလာတမင်ကိုလောက်တာတဲ့ဘာဖြစ်လို့ဆိုတော့တကူကြည့်တာဆိုတော့လေအဲ့သူတကူကိုမြင်ခြင်းလို့တွေ့ခြင်းလို့ဆိုပြီးတော့လာကြတာတဲ့ပြီးတော့ဒီမန်တောင်းဆိုတာရှင်ပြားကြီးဒီတော့ဒီနားမမနေခြင်းဘူးပြတပြို့ဟိုးဝေးပို့ပြီနော်ရပါတယ်ဗျာတောင်းယူပါတယ်ဘာတယ်လဲမဟုတ်ဘူးအများလာတော့ဒီတော့ဟိုနေရာပြေးပါဒီနေရာပြေးပါဦးဇင်းတို့ဘုရားကရံသွားတဲ့အခါမှာအခန့်လူကြတယ်လို့ပေါ့ဒါဘုရားကစကားနဲ့ပြောတာပါအခုလည်းဒီတိုင်းပါပဲဘယ်ရက်သားတော့သွားပြောဘယ်ခန့်ပြေးပါဘယ်ခန့်ပြေးပါဘယ်ခန့်ပြေးပါဆိုတာလာကြတဲ့အခန့်မှာပါတဲ့ပုံကိုဆိုတော့အခန့်လူကြတာပေါ့နော်အခုလည်းဒီတိုင်းပဲဗျာပြောဟိုနေရာပြေးပါဒီနေရာပြေးပါဆိုတော့နေရ16နေရာရှိတယ်ဆိုပါဆိုတပါးတဲ့တောင်းယူပို့သွားမလွယ်ဘူးလေအဲသူတွေကတိတ်လွယ်ပူတာပဲတကိုးနဲ့ခန္ဓာကိုပတ်ထုတ်တာနိမိတ္တပြီးတော့ညမောင်နေတဲ့ကာလမှာအခုလိုမျိုးအဒီစင်းလည်းမပေါ်သေးဘူးလေဗျာတရားစရာလည်းမရှိဘူးပြီးတော့ဗမာပြည်လည်းဖြစ်ရင်မပြောတော့ဘူးပေါ့နော်အခုဆိုရင်မိလာတာတနေ့မှတနားရွေးရှိတယ်တနေ့မှတနားရွေးရှိတယ်ကျုံတော့မသိဘူးဦးဇင်းတို့ကြောင်းနေရတွေ့ကြုံပေါ့နော်အမေဆိုမှောင်မဲနေမှာပေါ့အရှင်မြတ်ကိုလင်းနေပါလားဆိုလာနေလင်းတာမှောင်မဲနေတော့လေ तू ကလက်ညှိုးလေးကိုဒီစောကတိုင်းဝင်စားပြီးတော့လက်ညှိုးလေးကိုပြီးတော့လုပ်တာထိတ်လင်းနေတာပဲအဲ့ဒါအော်ပုံရသဘောကြတာဟန်ကြတာပြီးတော့ तू ရဲ့ဒါတော့ तू ရဲ့ specialist ပုံလေးကိုဘာလို့လေးရှိတယ်ဆိုတော့လာတဲ့ပုံကိုယ်တွေတော့ကြည့်လိုက်တယ်ဒီဘုကောတုတ်တန်လာဒီဘုကောဝီနေလာဒီဘုကောဇန်လာဒီဘုကောမဲ့လာတုတ်တန်အုပ်စုဆိုရင်တုတ်တန်အုပ်စုကိုတည်တန်ကြောင်းမှာထားပေးတယ်။ဘာဖြစ်လို့ဆိုသူနဲ့သဘောတူတဲ့သဘောတူတာထားရင်ဆွေးနွေးလို့ရအောင်။ဇန်သမားဆိုဇန်သမားအဲ့လိုမျိုးနဲ့တမင်တည်တန်လာလေတဲ့ဥစဉ်တွေရှိတယ်။အဲ့ဒီဥစဉ်တွေကတရားလည်းမကျင့်ဘူးဘာမှမလုပ်ဘူးသံဖတ်ပလာပါအရင်မရဖတ်မရပြောမယ်ပုံကိုယ်ဆိုရင်အရင်မရဖတ်မရပြောမယ်အုပ်စုကိုတည်တန်ထားပေးတာ။ရှင်းမလို့ပြောကြအရာကိစ္စမရှိဘူးအဲ့လိုလေကျွမ်းကျင်လုံးတာပေါ့เนาะဒါက management နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တာပြီးတော့ဆုံးခုံးကိစ္စတော့တောင်းဝန်ယူရတာတောင်းဝန်ယူတော့ကျောင်းလာပို့တာတော့မဟုတ်ပါဘူးကျောင်းလာလျှောက်တာပေါ့เนาะရှင်ဗျာတန်ခါဘယ်နဲ့ပါတီရောအိမ်မှာဆုံးကတ်ရှိပါတယ်ဆုံးကျွေးရင်းပါတယ်ပြီးပြီဒီလောက်ပဲသူက၅ပါးဆို၅ပါးဘယ်သူဘယ်သူဆိုပြောတာမဟုတ်အဲ့ဒါကိုရှင်တန်ပါနေတော့အလှဲ့ကြသူကချပြရတာကိုဒီလိုမျိုးလုပ်ပြီးတာတွန်းတင်လွန်တဲ့အတွဲတဲ့ဘုရားရှင်ကိုယ်တိုင်ကသူ့အေးတဲ့ပေးရတာ။ဒါပေမဲ့ဗျာအေးတဲ့ဘလောက်ပဲရတာပုံပုံဖြစ်ဖြစ်ဗျာ။မှခဲ့တယ်မှရှိမယ်ဆိုရင်တော့ပြည့်စွာလာတာပဲဗျာ။အဲဆွန့်ညွန့်ကိစ္စကိုလုပ်တဲ့အချိန်မှာဘုရုဇင်ထက်ကနှစ်ပါးပေါ့နော်။မတ္တရာပုံမှန်စကားဆိုတဲ့မတ္တနဲ့ပါ။သူတို့ကလည်းကံတော်ဆိုးတဲ့ပုံကိုယ်တွေနဲ့ဒူပါရဲ့ခေါင်းခေါင်းကန်းကန်းမစားရဘူး။ပဲအိမ်သွားသွားနေတာထိုင်တာအချိုးမပြေဘူးလေအဲ့ဒီမှာကိုပါတာအချိုးကမပြေတာနေတာထိုင်တာအဲ့ဆိုတကားလေးရပဲကြည်ပါမလဲဗျာတာဝန်ကြလို့သာသူကြွေးလဲရတာအဲ့ဒီရာဇဂျုံမှာလဲတကားတယောက်ရှိတယ်တရာတရားနဲ့ကောင်းတယ်ရှင်သာမန်နဲ့နေရင်ပြည်တယ်ပေါ့နော်သူ့အိမ်ုံကြားတဲ့ယဟန်မှန်တယ်မြောက်ကိုလေသူတို့မိသားစုတစုလုံးသူ့သားလုံးသူ့ကိုယ်လိုပဲလှုပ်ကြွေးတာလေအဲ့ဒါဟိုယဟန်ဆရာကြားဒီယဟန်ဆရာကြားဆိုတော့မီဒီယာနဲ့ပုံမှန်စကားနှစ်ပါးလဲဒီအမြတ်ကြရင်ကောင်းပါပဲပုရုဇဉ်ဘုရားဗျအကောင်စားခြင်းတာပုရုဇဉ်ဘုရားတော့တော်ဆင်းမပြူနော်တရားကြတော့သူတို့ရဲ့ဝါရပေါ့နော်ဒီအိမ်မှာကြတယ်ဆိုတော့သူကတိလိုက်တယ်အဲ့ဒီနေ့မှလည်းတက်တက်ဆန်ဆန်အဲ့တကလာပြီးတော့ကြောင်းလာတဲ့အခါမှာရှင်တပါးနေပြီးတရားပါရေပေါ်ပြီးရှင်ဗျာဒီနေ့ဒီလိုလိုအိမ်ကိုဆွမ်းဆောင်းကြွမှာဘယ်ဖုန်ကြီးလဲဗျာသူကမေးတော့ဖြေရတာပေါ့မီဒီယာနဲ့ဘုမဇက်ကဆိုစိတ်ထဲမှာဟင်းဖြစ်သွားတာအဲဒါဆိုတော်တော်နာမည်ကြီးပုံရဒီနှစ်ပါတော်ဒါမဲ့ရှင်တပောက်တော့မပြောဘူးလေဒါသူတောင်းဝါဘသူကိုချပေးဆိုထုံးတာမရှိဘူးဝါရသွားတာကို
အဒီနေရာ7ဝါဆိုမနေ့ပိုင်း7ဝါမနေ့ပိုင်း9ဝါအဲ့လိုမျိုးသွားတာလေအဲ့ဒါနဲ့တကားရေကအိမ်ပြန်ပြီးတော့သူ့ရဲ့မိမာတွေသာသမီတော်မပြောတော့ဘူးအိမ်မှာရှိတဲ့ကျုံခေါ်ပြီးတော့အိတ်လောက်တို့အိမ်မှာဆုံတွေးနေကြဆိုမင်းသိတယ်နော်ဟာသိတယ်ဒီနေတဲ့တွေးနေရပဲအေးမနေ့ပိုင်းဆိုရင်တော့ငါတို့လက်ကိုမကြည့်ဘူးနော်နေမတွေ့အိမ်ထဲအဝင်မခံနဲ့တော်ဆိုတာလေကားခုံမှတွေးတယ်ခင်ကောင်းလုံးဝမချက်နဲ့နော်ခင်ကောင်းမလုံးဝမချက်နဲ့ဟာတရာတေးကဒီလောက်မဟုတ်ဘူးလူရဲ့စိတ်ပဲဗျစိတ်ကကွက်သွားပြီဆိုရင်ဆင်းရဲမပြေဘူးလေဒါကောတာကောတာကိုအဲကြောင့်ဆန်ချမ်းနဲ့ပအုံးကြီးပဲချက်ပြီးတော့ကလာအောက်လောက်မခေါ်နဲ့အဲ့လိုပြောအဲ့ဒါနဲ့ဗျာအဲ့ဒီညမှာပဲမီဒီယာပေါ်မှာစကားသူတို့ရန်ဝတ်တဲ့ကာလာတလျှောက်တော့ကောင်းကောင်းမစားရတော့လေဒီတခိုင်သွားမယ်ဆိုတော့ညအိတ်ကိုမပြောဘူးတဲ့အိတ်နှစ်ပါတော်တီတော်တီတော်တီတန်တော့နေရတော့မဲကြရင်လည်းအိမ်ရောက်တော့မှဘာစားမှညအာဘလို့ကျမအာဘလို့ပြောဘုရုစင်ထုံးစံပေါ်ဗျာပြောနေကြတာမနေ့ဖန်လာရောက်ရောမှန်ချက်နဲ့နှံတွဲမကိုက်ဘူးအိမ်ကျွကျွန်မနေတော့စိတ်ကြိုတယ်ရှင်များတို့ဒီမှာထိုင်ပါဗျာအိုးပုံနေကြရတော့အိမ်မှာချက်တာမချက်သေးနဲ့တူတယ်ဘို့သူဆိုတယ်ကိုရုံးနေပါမချက်သေးနဲ့တူတယ်ဘို့တို့အိမ်ထဲမပြီးမွေမနဲ့အိမ်မှာဆောင်းခိုင်းတာနေမှာအဲ့ဒါနဲ့ဘဝနေပြီးတော့ဆုံးနေပါယူတာရှင်များပုံပြပါအောင်ဗျာဟာဒီနေ့ကဒီအိမ်မှာဆုံးသာကြတယ်လေဟုတ်တယ်လေအဲ့ဒါဆုံးကတ်တာပဲလေတို့ဒေါသထွက်တာကသူကလေမစားနိုင်တော့ဘူးတခါလေးကဗမာတော့မလာဘူးဗျာဒီတော့ညနေတည်းမှားထားတာလေဒီကိုတော့နှစ်ပတ်လိုက်ရင်မိမယ်လို့ပြောတယ်ပြောမှားတာသူလည်းယူသွားလုံးနဲ့ပြောမှာမရှိဘူးလို့ပြောနေတော့မှာပေါ့ဒီလိုပြောတဲ့သဘောပူနာတာပေါ့သူနာတာကိစ္စမရှိဘူးဗျာရှင်တပတ်ကိုလေအမြင်ဆောင်ညနေကစကားပြောတာတွေ့တယ်ပုံစံကြည့်ရတာငါတို့မကောင်းကြောင်းပြောလိုက်နေတယ်တူတယ်လူလေဗျာအဆင်မပြေဘူးဆိုရင်တောင်းတွေးမှတွေ့တာထုံးစံတကူပေါ်လို့ကျန်တာလောက်ခဲ့တဲ့ခါမှာတကယ်လို့စိတ်မပြေဖြစ်ပြီးနေမကောင်းဖြစ်ပြီဆိုရင်လေဟာဒါလို့တာမှားလို့လားမသိဘူးရှောက်တွေးတတ်တာမျိုးလူဟုတ်ဗျကြုံမှုမှာပါကျမကြီးကောင်းတော့တော့လောက်ချန်တော့ပြီတော့လေကျမမကောင်းတော့ဟာမပြောမိလို့လားမသိဘူးဟာအုံတိချမိလို့လားမသိဘူးဟာရှောက်တွေးတတ်တာကိုဘူးလေတိုင်းပဲသူကမြင်ခဲ့တာလေဗျပုံစံကြည့်ရတာဒီဆွန့်ညွန်ဘုန်းကြီးကငါတို့မကောင်းကြောင်ပြောလိုက်ပုံရတယ်အဲ့လိုမျိုးရင်မဟုတ်တာကပ်ဖို့ပြောလိုက်ပုံရတယ်ကန်ကြီးအဲ့ဒါလည်းမကျေနပ်ဘူးမကျေနပ်တော့သူကအကြောင်းပြန်အကြောင်းပြန်ပြီးတော့သူတို့မှာမေတ္တကာဆိုတဲ့သူတို့ကိုးကွယ်နေတဲ့ဘိက္ခုနေတပါရှိတယ်အဲ့ဒါနဲ့ဘိက္ခုနေတာတဲ့ကသူတို့နှစ်ပါးစကားမပြောရှင်မြတ်တို့ဘယ်လိုဖြစ်တာတော့ဒီပြီးတော့ဘာဖြစ်ကျူးလွန်လို့လဲရှင်မြတ်တို့စကားမပြောရတာကအဲ့ဒါနဲ့မတို့မှာဆင်ပြေတာရှိလို့ပါကွာအဲ့နဲ့နင်လည်းကုညီပေးလို့ရမလားရတယ်ရှင်မကုညီပေးမှာပေါ့တတတရားတစ်ခုနဲ့အမှားတစ်ခုကျွန်းတော့တာအဆင်မပြေဘူးပြင်ယူတာချင်းယူတာပဲအပြစ်ကိုကျွန်းတော့ဖို့ပြောရဆိုရင်ညှို့တာပြင်တာကောင်းတဲ့အကြောင်းတရားလို့ဖြစ်တာမှာမဟုတ်ဘူးအခုဘာလုပ်လဲဆိုတော့ရှင်တဲ့ဘကိုဆော့ဆော့ခိုင်းတာဆော့ဆော့ခိုင်းတဲ့ရုံးမို့ဖျားစီတိုက်ရတော့ခိုင်းတာဆော့ပြောဘလောက်ပဲအရင်ကလုံချုံခွဲလုံချုံခွဲအခုအလုံးစုံမှုတွေအလုံးပြက်ပြားပြီးတော့ပြီးတော့စောကခံပါတယ်တော်ပြောလူစောကတော့ဆိုရင်ရှင်ထပ်ပါစောကပြောခိုင်းတာလောက်ပုံပါဘိုးကလည်းတော်ပြောရှာတယ်ကိုကချင်းညိုတာကိုချင်းညိုရုံယုံချင်ယုံနဲ့ဗျာအမှတ်တကူကျွန်းတော်ဆရာအကြောင်းမှမရှိပဲနဲ့ထုတ်တာပဲဗျာဘုရားရှင်ကအဲ့ဒါဖျားသွားလျှောက်ဖျားသွားလျှောက်တော့ပြကွာတာဗောဗျာတန်ခါကြားထဲမှာခေါ်စမ်းတက်ပါဦးဟေ့တက်ပါဒီလိုတော့ဆွဆွနေပြီနင်ပြောစမ်းဟုတ်လားမဟုတ်လားရှင်တက်ပါလေရှင်ပြအတိဆုံးပါဗျာသူကလည်းအရှင်ပြအတိဆုံးပါဗျာတန်ခါကြားအဲ့လိုလိုလိုမရဘူးလေတစ်ခါမေးလဲဒီလိုပဲဖြစ်နှစ်ခါမေးလဲဒီလိုဖြစ်သုံးခါမေးလဲဒီလိုပဲဖြစ်ရှင်ပြအတိဆုံးပါဆိုတော့သူကတော့သိတာဗောအရိယာမန်အရိယာမကျွနုံဆိုသိတယ်လေဒါမဲ့နားထောင်နေတဲ့ပြိတ္တထဲမှာအရိယအာလုံးပါတာမဟုတ်ဘူးဗျ။ဘု
ုထုဇဉ်နဲ့ပါတာဖြစ်တဲ့အတွက်မျက်နှာလိုက်တဲ့ဘာဖြစ်တယ်ဆိုဖြစ်လာမှာအဲ့ဒါနဲ့ဘုရားပြောတာမဟုတ်ဘူးကျွန်းလုံးကျွန်းလုံးလည်းပေါ့မကျွန်းလုံးမကျွန်းလုံးပေါ့ပြောင်းပြောရှင်ဗျာတဲ့ဒီကိစ္စနဲ့ပတ်သက်ပြီးတဲ့သူအရိယာဖြစ်ပြီးသားဟုတ်ကျွန်းလုံးနေနေသားသားတဲ့အိမ်မက်ထမ်းမှတော့မှအမဲဖူးပါဦးဗျာပြီးတာပဲအဲ့ဒါဘေးကူနေမှာပျက်စစ်တယ်အခုတော့ဟိုမှာပြောနေပြီမကြားမလားเนี่ยจุนอะไรตะเกียดล่ะไม่ห่อกูกวยล่ะเว้ยบดุคายน้องได้มั้ยมิตรยาหมู่มาเสร็จแล้วเบิกคุณนี่ก็တော့ติกขาชาเว้ยไม่เอาลุถั่วมิตรยาหมู่มาสึกาจ้ะတော့อภิไปหาบ่ดิบาผิดโหลดิโลမျိုးจုံน่ะเลยสุดอ่ะพอได้กูยาได้เฉยนูก็ကိုကျင်းတရားကောင်းပါတယ်ဆိုတဲ့ယန္တပါကိုကောင်းမှန်းသိသိရနဲ့မတရားဆွဆွက်ခဲ့ဘူးတာယန္တဖြစ်တဲ့ခြင်းမလားထီတာလူတွေကလေအပြောသိလွယ်တာပဲအပြစ်ကိုသိကျူးလွန်ခြင်းတာပဲဘုရားသာသနာမှာသီလသမာဓိပညာပြည့်စုံတဲ့ယဟန်သာအများရှိပါကိုကမကြိုက်တာနဲ့မကျေနပ်တာနဲ့အပြစ်ပြောလို့တော့သီလသမာဓိပညာရှိတဲ့ပုဂ္ဂိုလ်ရဲ့ကံကြမ္မာတော့ပြောင်းလဲသွားမှာပေါ့ဒါပေမဲ့အပြစ်ပြောသူရဲ့ကံကြမ္မာတော့ပြောင်းလဲသွားမှာပဲအခုရှင်တယ်ပါကြည့်လူစဉ်ကာလကဘလောက်ပဲစုပန်နေစုပန်နေဘလောက်ပဲကိုကျင်တရားကောင်းအောင်ကြိုးစားခဲ့ကြိုးစားခဲ့မကြိုက်တဲ့အချိန်ဒီစိတ်ထဲမှာအဆင်မပြေတဲ့အချိန်နဲ့သွားကြုံတဲ့ခါမှာအပြစ်ဆိုတာပြုံးမိတတ်တာကိုအဲ့ဒီအပြစ်ကလိုက်လာတဲ့တွေ့တဲ့တန်ခါကြမှာရှက်ခွဲခံရတာရှင်တယ်ပါအသက်တိုးပါတယ်အားကြီးအသက်ရှိတရားကြတော့တဲ့နေတန်းရနေရသွားပြီးတော့ကလပ်မှာပါဝင်စားတာပေါ့နေပြီးမှသူ့ရဲ့အသက်ကိုပြန်ကြည့်တော့ဟာငါပရိနိဗ္ဗာန်ဆန်တော့မှာပဲတဲ့တူတာပြိမဲ့ဆန်တော့မှာပဲငါဒီတန်းဆန်လို့တော့မရဘူးရလဲသွားရှောင်းအောင်မယ်ပြီးတော့ငါ့ကိုပုရုဇဉ်တွေကဒီပြည့်နဲ့ပတ်သက်ပြီးကျွနုံထားတယ်လို့ထင်နေအောင်မှာပဲကိရိတာကင်းစင်တဲ့ဆိုတာပြေတာกินရတဲ့ပုံပေါ်ပဲတည်တာရှင်ပြောမယ်ဆိုရင်တော့ယန္တာကြောင့်ကိုယန္တာပဲတည်တယ်ယန္တာကြောင့်အနာခံတာမတည်ဘူးမတည်လိုက်မတည်ပါတာနေတဲ့ပုံပေါ်တွေထဲမှာပုရုဇဉ်နေပါနေတာခရပြောလို့သာငါ့ကိုလက်ခံအောင်လက်ခံသွားပါဒါပေမဲ့စိတ်ထဲမှာကြွက်နေတယ်ကြွက်နေနေမယ်ငါနဲ့ပတ်သက်ပြီးသူတို့အပြစ်ဆိုတာမကြံစီရဘူးဒါကြောင့်မှတကူပြပြီးမှပြင်မဲ့ဆန်ဖို့လိုအပ်တယ်။ဒါသူရဲ့ဆုံးဖြတ်ချက်ပေါ့နော်။အဲ့ဒါနဲ့ဘုရားသွားလျှောက်တယ်။ရှင်ဘုရားကဒီပရိနိဗ္ဗာန်ဆံပါတော့မယ်။ဒါတော့ကိုကြောင့်ကိုတည်ပေါ့။ဟုတ်တယ်လေ။ဘုရားလည်းတည်ပါလို့လည်းပြောလို့မရတယ်လို့နေပါလို့လည်းပြောလို့မရဘူး။အေးဒါနဲ့ပတ်သက်ပြီးသာသနာရဲ့အဘွယ်နဲ့ပတ်သက်ပြီးအများသူကသိအောင်တော့ကြားခဲ့သင်တယ်။အာတကူပြတာပုရုဇဉ်ဆိုရင်တော့အကုန်နာဘောအေးဒီလိုပုံကုန်မျိုးအပြည့်ကျွလို့ဆိုဘယ်ဖြစ်နိုင်ပါမလဲ။အော်အခုမှရှင်းထွက်သွားကြတာ။လူရဲ့စိတ်ထဲမှာလေကောင်းတာကိုခဏခဏကြုံနေမယ်။အဲ့ကောင်းတာကိုလက်ခံတဲ့စိတ်ကစွဲကြည့်မှာစွဲတာမျိုး။မကောင်းတာတစ်ခါကြုံလေစွဲနေတတ်တာ။ကျုံနဲ့ကြုံမှာ။ကိုယ်ပေါ်မှာဘလောက်ပဲကောင်းခဲ့ကောင်းခဲ့ပြန်အဲ့ဒီကောင်းတာကိုမြင်ရင်မှမြင်တာ။ကိုယ်ပေါ်မှာဒီနည်းနည်းလေးပြောတာကိုလေအများကြီးစွန့်နေမိတတ်တယ်ဘလောက်ပဲအပြစ်ကင်းတယ်ဘလောက်ပဲခွင်းလွန်တယ်ဘလောက်ပဲသီးခံတယ်ပြောပြောပြကျန်ကိုကျန်တယ်ကြုံဘူးမှာတကယ်လို့ကိုယ်မှာကျန်နေမယ်ဆိုရင်အခုတည်းကရှင်းထားလိုက်တာအမိုင်းကိုခြံထားလို့အကျိုးမရှိပါဘူးလူရဲ့စိတ်ကတိတ်ကြောက်စေကောင်းတယ်တိတ်ကြောက်စေကောင်းခန္ဓာကကိုယ်တန်တရားရှိခဲ့တဲ့ပုဂ္ဂိုလ်ကိုမကျင့်တဲ့နဲ့တဲ့ပုဂ္ဂိုလ်တွေရဲ့အခြေအနေကရှင်တမလို့မဟုတ်ဘူးလေအဲဆိုကိုယ့်ရဲ့စိတ်ထဲမှာရှင်းထွက်သွားလို့ဆိုတာအလွယ်ပါဘူးသူများရှင်းပြီးမှရှင်းမဲ့စားကိုယ့်အကိုရှင်းတာအကောင်းဆုံးပါပဲအခုတော့ရှင်တမကသူကရှင်းပြပေးခဲ့တာလေအာတကူကြီးပြလိုက်တာအဲ့မှဆိုပုရုဇဉ်တွေဆိုတော့ဒါတော့
ဟာဟုတ်တာဗောဘယ်လိုကျွန်းလုံးနိုင်မှာတော့ဒီတော့တကိုကြည့်တယ်အခုမှကြောက်စရာမျိုးကြောက်စရာကြောက်စရာနော်အဲပုရုဇေဘဝနေရာနေပြောစရာလုံးဝမကောင်းတာတော့အမှန်ပဲမြင်သည်များကြားသည်များအပြစ်ပဲထင်းနေတာဟုတ်ဗျာအပြစ်ထင်းတယ်အားမရသေးဘူးအပြစ်ပါတင်တာမျိုးသိအားကိုယ်များတာပဲအခုကတော့ရှင်းခဲ့တာသူရဲ့ပရိနိဗ္ဗာန်ဆံကုန်လေသိထူးဆန်းတယ်တော့ဒိဋ္ဌံထားတာကိုဗျာအပိညာဉ်ဇောပိညာဉ်ဖြစ်ပြီးဒီချိန်မှာပိညာဉ်ဝိသမဆိုရင်နောက်ဆုံးကတိဘွင်းဆိုတာရှိတယ်ဒါဥစဉ်တော်ဝိသပိုင်တက်ခုတွေလို့သိတယ်ဇောပြီးရင်တိဘွင်းလာတာအဲ့ဒီတိဘွင်းကိုတဲ့သူကပရိသန္တိဘဝင်စုတိအတုံးကအတူတူပဲကိုဗျအဲ့ဒီဘဝင်ဟာဘဝင်မဟုတ်ဘဲနဲ့စုတိကြတော့အပိညာဉ်နဲ့စုတိကြတဲ့ရဟန္တာကြီးကောင်းကင်ဘုံမှာမြေကြီးကိုဖန်ဆင်းပြီးတော့အဲ့ဒီမြေကြီးဘုံမှာပဲခန္ဓာကိုယ်တည်ဆောတာလောင်တာလောဝအကြံဘူးမြေကြီးမှာပြိမ္မာဆန္ဒမဟုတ်ဘူးနော်အောက်မှာပြိမ္မာဆန္ဒမဟုတ်ဘူးအဘိညာဉ်ဝီတိရဲ့အစောတိဟိတ်ဘဝင်ကိုစုတိဖြစ်ပြောင်းလဲပြီးတော့ကောင်းကင်မှာတည်ဆောတာလောင်ကျွမ်းပြီးပြိနိဗ္ဗာန်ဆံသွားတာအာဓမ္မတိရဲ့အကြောင်းပေါ့နော်ကောင်းတာလည်းပါသလိုမကောင်းတာလည်းပါတယ်မကောင်းတာတော့ဗျာစိတ်ဆိုးတဲ့အခြေအနေကပြောင်းလဲလာတဲ့အခါမှာအပြည့်ဆိုတာကျွမတတ်တာဒါမကောင်းတဲ့အချက်ဒါဥစဉ်တို့သံဃာကယူစရာပေါ့နော်ဘလောက်ပဲကိုယ့်ရဲ့စိတ်တွေထွေပြားနေစေအပြည့်ကိုမကျွနှုတ်ဖို့တော့လိုအပ်တယ်စဒီလာမတိအလောင်းတို့ပေါ့နော်ကိုယ်ရဲ့မိမပြောတာကိုရှင်ကျမကိုမကြည့်နိုင်ရိုက်လို့ရတယ်။ကျန်တဲ့အတန်ကတော့သောကမရှိဘူး။ဒီလိုမျိုးတတိပိတယ်လို့ရှိရင်သိကောင်းတာပေါ့။တတိပိတယ်လို့ရှိတယ်လို့တတိဝင်ပြီးတော့အပြစ်ကိုအပြစ်လို့မြင်တတ်တော့အကောင်းဆုံးပေါ့။တတိပိသူလည်းမရှိဘူး။တတိပိသူရှိတာတောင်မှလေတတိမဝင်ပဲနဲ့ထပ်ပြီးသောကနေမယ်ဆိုရင်အပြစ်ဆိုတာသေးသွားမှာမဟုတ်ဘူး။နော်ဦးဇင်းတို့ပုရုဇဉ်ဘဝနဲ့ဘယ်လောက်ထိသွားမှဆိုတော့ဦးဇင်းတို့မသိဘူးပုရုဇဉ်ရဲ့ဘဝနဲ့သွားတာတိတ်အန်ဒရယ်များတာဗျအန်ဒရယ်ကြောင့်လို့အန်ဒရယ်များတာမဟုတ်ဘူးကိုနှုတ်စိတ်ကိုမထိန်နိုင်လို့အန်ဒရယ်ကိုများတာရှင်နဘစီကနေဦးဇင်းတို့ရှားသွားတဲ့သင်္ကန်းစာတစ်ခုပေါ့ကောင်းတာရောဗျာတန်ကဝေယဝိသဆိုတာအများဝေယဝိသဆိုတာဟာမြေရန်တို့ဖို့ဆိုတာအဖြစ်နိုင်ပါကြုံနဲ့ကြုံမှကြိုက်လဲကြိုက်မှကြုံကြိုက်တာတောင်မှမလုပ်ချင်ဘူးဆိုတော့ကိုယ့်ရဲ့စိတ်ကတော်တော်ကိုညံ့ဖြစ်နေတယ်လို့ဖြစ်မှာပေါ့လက်ဒီစီကတော့မှားတဲ့စကားလိုပါပဲတန်ခါကြုံဆိုတာမြေရန်ခံခွင့်ရတာမဟုတ်ပါဘူးကြုံတုံးလေးကိုတန်ခါကြုံတပွားလို့တော့ခံကြည့်လိုက်ပါလုံးဝရှုံးရှိစီရပါဘူးအခုရှင်တဲ့တန်ခါကြုံခံဖို့အတွက်ဆုတောင်းပန်ခဲ့ရတာဒါပေမဲ့လေအများရဲ့ကောင်းကျိုးဘယ်လောက်ပဲလောက်ခဲ့လောက်ခဲ့အပြည့်ဆိုတာပြောခံတယ်ဆိုတာတော့အမင်းနဲ့ငါသူများအလုပ်လည်းလုပ်ရသေးတယ်ငါအပြည့်လည်းပြောသေးတယ်ဘာမှတွေးနေသူများလုပ်လို့အပြည့်ပြောတာမဟုတ်ဘူးမဟုတ်တာလောက်ခဲ့လို့အပြည့်ပြောခံတာပဲရှိတာဒါလေးတော့သူတို့အမှန်ကယူတတ်ဖို့လိုအပ်တာပေါ့နော်လွယ်တော့မလွယ်ဘူးပုထုဇဉ်တွေနဲ့နေတာပဲတနေ့တည်းများအကောင်ဆုံးတော့ကြိုးစားပြီးနေထိုင်ဖို့လိုအပ်တာပေါ့လေမကောင်းတဲ့နဲ့ကြုံတဲ့အခါမှလည်းပဲကိုယ့်ကိုယ်ကိုယ်တတိပေးပြီးတော့အဲ့မကောင်းတာကိုကြောနံအောင်ကြိုးစားဖို့ပဲလိုအပ်တော့တာအခုရှင်တပ်ပမထေဆိုရင်ဘလောက်ဝန်းတဲ့ကိုကောင်းတယ်အများသူငါအတွက်လောက်ခဲ့တဲ့ပုံကိုတယောက်တောင်မှအပြည့်ဆိုတာပြောကံလို့လေ။ဒါကြောင့်အပြစ်ပြောခံတဲ့အချိန်တိုင်းအချိန်တိုင်းမှာဖះတောင်မှဆွဆွဲမှုခံရနေတာပဲ။ယန္တာပုဂ္ဂိုလ်တွေတောင်မှဆွဆွဲခံနေတာပဲ။ဒုမြလေးဘာဖြစ်တယ်မလို့ဆွဆွဲပါစီတော့။ဟုတ်တော့မပြောနဲ့ပေါ့လေ။ရတဲ့မင်းဆွဆွဲဟုတ်တယ်ဟုတ်တယ်သွားတော့မလုံးတတ်ဘူး။နော်။ဒါမျိုးတော့စင်တို့ခဏတိုက်ပြီးတော့လှုပ်เสียမှာတော့ဘူး။ပံဝေကယူပြီးတော့လွတ်အောင်သွားဖို့ပဲလိုတော့တယ်။
အပြည့်ဆိုတာမကင်းတာမှန်ပေမဲ့အပြည့်ဆိုတာမလောက်တာအကောင်းဆုံးပဲပေါ့နော်ဒါကြောင့်တရားချက်ကင်းသူတို့စဉ်းစားနေတယ်မိတို့ကရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုချင့်ကြံတို့ကိုပွားများအားထုတ်ပြီးတော့ဒေသလေးပါးမြတ်တရားကိုပိုင်းခြားထင်းထင်းသိမြင်ကဘုရားစာရှိတဲ့အရိယသူတို့ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်တော်သူတို့ကောင်းများဖြစ်ကြပါစေကောင်းသည်သာဓုသာဓုသာဓုရာချစ်ခင်ယောဂီသူစဉ်များအားလုံးကိုယ်စိတ်ဧကံဒီမြတ်ကိုအားဖြင့်ဝမ်းသာတပါချမ်းသာ